တကယ်ကျွန်တော်အလုပ်ပဲမိင်္ဂလာပါ Animus Anime ကနေပြန်ကြိုးစိုးလိုက်ပါတယ်သူနဲ့နှဆက်ပေးမဲ့ Anime ကတော့ Terra and Resonance ရဲ့ Episode 6ပဲဖြစ်ပါတယ်ညဘတူတူမျိုးရဲ့လမ်းပေါ်မှာတော့ Cardassi မောင်းလာနေပြီအထဲမှာ Fight လို့ခေါ်တဲ့ Haifu ကသင်းနဲ့ Fee နေကပျော်နေတဲ့ပုံပဲနော်ထူးဆန်းလို့လားအရင်ကတောက်တဲ့ကစားနေရလို့ပြန်ပဲကောင်းနေလူရှင်ခဲ့တာအခုတော့သူတို့ကိုဖမ်းရတော့မယ်လေမနေ့ရောက်တော့ Arata လက်ရှိချိုးနေပြီ Lisa နဲ့ Abu Lan ရဲ့နဲ့သွေးဆွနေတဲ့ Arata ရဲ့အဝတ်ကိုတွေ့လိုက်ရလို့ဝမ်းနေသွားခဲ့တယ်ဇေထနာချုပ်မှာတော့ဇရာပောက်ခွဲမှုတင်ပြချက်တွေအရလူသေးတာမရှိပြီမထိခိုက်မှုတော့များခဲ့ရတယ်အခုလည်း CCTV တွေနဲ့ဘုံစားတွေကိုစစ်ဆေးနေပြီးဖုန်းလိုက်ပြတောက်မှုကိုလည်းစုံစမ်းနေတယ်။နောက်ပြီးကြညာဆရာတခုလည်းရှိတယ်။တကယ်တော့အမေရိကန်အစိုးရကကျွန်တော်တို့ကိုကူညီပေးမယ်သူကန့်လန့်ထားတယ်လေ။အခုကစပြီးပောက်ကွဲမှုတွေကို FBI ရဲ့အကြမ်းဖက်နှိမ်နှင်းရဲ့အဖွဲ့နဲ့ပူးပေါင်းပြီးကင်တွယ်သွားတော့မယ်။အဲ့ဒီစကားကိုကြားတော့အစိုးရအဖွဲ့ဝင်တွေလည်းတိုင်ပတ်သွားကြတယ်။သူတို့ရဲ့အတွေ့အကြုံကိုအသုံးချပြီးလမ်းညွှန်ချက်တွေကိုလိုက်နာသွားမှာပါ။တစ်ဖက်မှာလည်းအာရတာနဲ့အိမ်မဆူကြောင့်လှန်လို့လာခဲ့ပြီးဟဲ့အောင်အစီအပြေရဲ့လား။ Fight ကငါတို့အတွက်အိမ်မဆူပဲ။ဘာလို့ငါတို့ကိုဒုက္ခပေးနေတာလဲကွာ။ငါတို့နဲ့ထွက်ပြေးရင်လွတ်နိုင်ပေမဲ့ဂိမ်းတွေကိုကြိုက်လို့နေခဲ့တာလေအဲ့ဒီစော်ကတကယ်ကြွိုင်ပဲလီစာရောက်လာပြီငါကူညီပေးနိုင်တာများရှိလားမဖြစ်နိုင်ဘူးငါလည်းလုံနိုင်ပါတယ်ဟာဖောက်ခွဲဘူးလားလူတွေကိုထိခိုက်အောင်လုပ်ရလားဟမ်အဲ့ဒါတော့မလုံနိုင်ဘူးပုံတွေကိုပြလိုက်ပြီငါတို့လုံနေတာကဒါမျိုးတွေပဲငါတို့ကိုကူညီချင်သေးလားပန်းချက်ထဲမှာတော့ရှီပါဆာကီတို့လမ်းလျှောက်နေကြပြီကန်လန်ချက်ကဂျင်းထဲတာကွာအမှန်တော့ငါတို့ကိုထိန်ချုပ်မှုကြံနေတာသူတို့ကအာနာရသွားရင်ကျွန်တော်တို့တိုင်ပတ်ပြီဒါနဲ့မင်းကစီဝေးပြီးတော့ဘဲကိုထွက်သွားတာလေရုံးကမှ FBI ကလူတွေရောက်နေတယ်ကြားလို့သွားကြည့်တာအဲ့မှာခြေထောက်မှတယောက်တော့တွေ့တယ်အစိုးရအဖွဲ့ကလူတွေလည်းငါနဲ့မိတ်ဆက်ပေးပြီသူတို့ကစပင်ကိစ္စကိုကူညီပေးမလို့ဆိုပဲလွန်ခဲ့တဲ့6လတုန်းကအမိုရီဆက်ယုံရဲ့ပလူတိုနီယံအခုခံလိုက်ရတဲ့ကိစ္စကိုစိတ်ဝင်စားနေတဲ့ပုံပဲဘုံခွဲနေတဲ့ကလေးတွေကိုခိုးသွားတဲ့လူတွေလို့ထင်နေတာလေအဲ့ဒီချိန်မှာပဲခြေထောက်မှကတသိတွေရှိရလို့ထပြောတော့ငါတို့လည်းဖမ်းနိုင်ပါတယ်လို့ပြန်ပြောတာကိုသူမကထားကြည့်လိုက်ပြီးငါတို့ပဲအတုံးမချလို့သူတို့ဝင်ပါရတဲ့ပုံစံမျိုးနဲ့ပြောတော့တာပဲတိရတဲ့လောက်တော့အဲ့ဒီခြေထောက်မှက NES လို့ခေါ်တဲ့ American Nuclear အသင်းရဲ့ပညာရှင်ဆိုပဲပညာရှင်ကမိန်းကလေးလားအေးဟုတ်တယ် FBI ကလည်းစပင်ကိစ္စကိုဝင်ဖြစ်ရှင်းတော့မယ်ဆိုတော့ကျုပ်တို့တော့ပုံပြောက်ပြီပဲကျုပ်ထင်ဒီကောင်တွေကတရားခဏနေနဲ့အပေးယူလုံးချင်နေတဲ့ပုံပဲသူတို့ကိုအယူလို့ပြီးဂျင်းထက်ချင်နေတာလားမသိဘူးတစ်ဖက်မှာလည်းလီစာကအင်ကိုလွမ်းနေတော့ဟီဆာမီရောက်လာခဲ့ကနင်းရဲ့အတန်ကအဝါရောင်လေးပဲဟမ်ဘာကိုပြောတာလဲငါမှ Sinestia လို့ခေါ်တဲ့ယောဂရှိတယ်လေအဲ့ဒါကအတန်တွေကိုအယောင်ဖြစ်မြင်နေရတယ်တခြားယောင်တွေကိုမြင်ဘူးပေမဲ့အဝါကိုတော့သိမတွေ့ဘူးဘူးဟုတ်မှာပါဒါနဲ့ငါကနင်းတို့အတွက်ရှုပ်ထုပ်ဖြစ်နေတာလားငါထပ်သွားရင်ပိုကောင်းမယ်ထင်တယ်ဟိုဘဲကအပေါက်ဆိုးပေမဲ့နင်းကိုတော့ခင်ပါတယ်အဲ့ဒီကောင်ကနှိမ့်ဆက်ရတာတွေကိုကြိုက်တယ်လေကြီးလိုက်ပြီသူအကြောင်းကိုတော့တိတာပဲနော်ငါတို့ကအတူကြီးပြင်းလာတာကြောင့်ပါမြို့ထဲမှာတော့စပင်အဖွဲ့ရဲ့ညညာချက်ကိုရုပ်သံမှာပြနေပြီညဆန်းပုတ်စာကို message အဖြစ်နဲ့ဒူရန်စီကိုရောက်လာခဲ့တယ်ဟဲ့အောင်ကြီးငါတို့လိုအယောင်ဆောင်နေတဲ့ကောင်ရှိနေပြီပဲရဲတွေလည်းညဆန်းပုတ်စာကိုစဉ်းစားနေကြပြီဂျူလီယက်စီစာကအရက်ကိုတွားခဲ့တယ်အမှန်တော့အစ်ကြီးကိုတွားခဲ့တာစိုက်ဖာဆိုတာရှီခစ်စကောဘက်ရင်းနေပဲသတ်မှတ်ထားတဲ့စကလုံးရေအတွက်ကိုရွှေ့ပြီးစလုံးတွေကိုရေးရတာလေအဲ့ဒီနီကလို့ဖြစ်ပါစီလို့ပဲမျှော်လင့်ရမှာပဲအာရတာတို့လည်းတိုင်ပတ်နေကြကခေစာစကောဝက်ရင်းနေပဲအရပစ်ဆိုတဲ့ကဏ္ဍအစင်တိုင်းပြောင်းရမှာပေါ့ကုန်းနံပါတ်တွေကိုရိုက်ထည့်ပေးမယ်ရှာမတွေ့ပဲနဲ့မြေပုံညွှန်းပုံစံကိုရိုက်ထည့်ကြည့်လိုက်တော့မှနေရာတစ်ခုပေါ်လာခဲ့တယ်ဟာနေတာနိုင်ငံတကာလေးစိတ်ပဲအေးငါတို့ပြမှတ်တွေထဲကတစ်ခုပဲလေရဲတွေလည်းရှာတွေ့သွားကြပြီလေးစိတ်ကိုချက်ချင်းအကြောင်းကြားစမ်းဟုတ်ကဲ့ဆရာနောက်က20ဆိုတဲ့ကဏ္ဍကပါလဲဘုံပေါက်မဲ့အချိန်ဖြစ်နိုင်တယ် VON ခီးရှိဆိုပါလားငါတို့ကိုလာပလေးနေတာလားဟာစလုံးပေါင်းမှားနေတာပဲမဟုတ်ဘူးတမင်ရေးထားတာပဲဖြစ်ရမယ်ဟီဆာမီတို့လည်းအဲ့ဒီ message ကိုဖတ်နေပြီးငါတို့ပုံစံအတိုင်းလိုက်လုပ်နေတာပဲအတိတ်ဘယ်ကငါတို့ကိုစောင့်ကြည့်နေမယ်လို့ပြောချင်တာပဲလေစိမ့်မှာတော့ MLID ကအခြေအနေတွေကိုသိပြီးပါပြီအကြီးကြီးတာကခမည်းတော်ဌာနတိုင်းကတုတ်တော့ရဲ့လူတွေစီကိုတရင်ပို့ဖို့ပဲဟုတ်ကဲ့ပါနားလည်ပါပြီစောင့်ကြည့်ရဲ့ကားထဲမှာတော့ Haifu ကသူ့ရဲ့လူတွေနဲ့အတူရောက်နေခဲ့ပြီးအဲ့ဒီနှစ်ယောက်ကငါတို့ရဲ့ထောင်ချောက်ထဲကိုဝင်လာပါမလားငါ့ကိုတွေ့ချင်ရင်တော့ဝင်လာမှာပါဟဲ့အောင်အဲ့ဒီဘုံကအတုဖြစ်နေရင်ရောဖိုက်တာဆိုရင်အစ်စ်ကိုတုံးလိုက်မယ်ဖောက်ခွဲပြီးရင်ငါတို့ကိုလွှဲချလိုက်မယ်လေငါတို့မဟုတ်ကြောင်ဗီဒီယိုတင်လိုက်ရင်ရောငါတို့ပြောတာကိုရှုံမထင်လို့လားဘုံကိုတော့တားရင်လည်းအဖမ်းခံရနိုင်ပြီမတားရင်လည်းငါတို့ကလူဆိုးတွေဖြစ်နေမယ်ကြီးသွားအောင်မယ်တကယ်ဆိုးတဲ့ထောင်ချောက်ပဲနွေရသည်ပိတ်ရဆိုတော့လူစီနေမှာဘုံပြင်းအပေါ်မူတည်ပြီးယာနဲ့ချီပြီးသေဆုံးနိုင်တယ်ရှီပါဆာခီကတော့ထိုင်ပြီးတွေးနေတော့ဘာထိုင်လို့နေတာလဲငါတော့စပင်းလောက်တယ်လို့မထင်ဘူးဟမ်ဘာလို့လဲတဲလွန်စားတွေကအယမ်းလွယ်လွန်းနေတယ်ဘုံကိုရှာဖို့အတွက်၄နိုင်ပဲကြံတော့တယ်ကိုလူသွားရှာကြစို့အားလုံးနားထောင်ပြီးပါအထက်ကအမိန်ကြလာတယ်ဘုံကိစ္စကိုဘုံရှင်နဲ့အဖွဲ့ကိုတာဝန်ပေးလိုက်ပြီးခမည်းတော်ကတော့ဒီမှာနေပြီးနောက်မင်းကိုစောင့်နေကြပါနေပါဦးငါတို့ကဒီတိုင်းထိုင်နေရမှာလားဘာသဘောလဲကွာအထူးကြီးကျယ်ရင်မှုစီကအမိန်ပဲအဲ့ဒီတော့ဝင်မပါကြနဲ့ပြောပြီးထွက်သွားခဲ့တယ်ရှီပါဆာကီလည်းမုံစားဖို့ထွက်လာခဲ့ပြီးဟီဆာမီတို့လည်းဘုံကိုရှာဖို့ပြင်ဆင်နေကြတယ်ရှီပါဆာကီကားပါခင်မှာရှိနေတော့ဟာမူရာရောက်လာခဲ့ကဟဲ့လူဒါကဘာလဲပြင်းနေပြီလားကျို့တို့နဲ့အမဲလိုက်ကြမယ်လေနောက်ထပ်လူတွေရောက်လာကြပြီကျို့တို့လည်းပါမယ်ဗျာတစ်ဖက်မှာတော့အာရတာလည်းဘုံကိုဘယ်လိုရှာကြမလဲဖြစ်နိုင်တာကအဲ့ဒီကိုရောက်ရင်ညံစမ်းတစ်ခုကိုတွေ့လိမ့်မယ်ဂိမ်းမှာလည်း CCTV တွေရှိတော့ငါတို့ကိုစောင့်ကြည့်နေကြမှာပဲဒါဆိုရင်လူတစ်ယောက်လူနေမှာပေါ့ခောက်ဆွဲပြုတ်ဖို့တိုင်ပတ်နေတဲ့လီစာကိုတွေ့လိုက်ရကသူ့ကိုတော့ကြည့်မလားမဖြစ်နိုင်ဘူးဒီအခြေအနေမှာအသုံးဝင်နိုင်ပါတယ်ကွာတော်လောက်ပြီဒိုးကြစို့နေပါဦးဘုံမလုံးနိုင်ပေမဲ့နေတော့ကိုကူညီပေးပါစေစူးစားပါမယ်ဒါဆိုရင်လူခွဲပြီးသွားမယ်ကင်မရာတွေကိုရှောင်မှုအတွက်နေကလီစိတ်ကိုတော်မြင်ရထားနဲ့လိုက်ခဲ့ပြီဟီဆာမီတို့လည်းထွက်လာခဲ့ကြတယ်ဒီစာလည်းရထားနဲ့ထွက်လာခဲ့ပြီချီပါဆာကီတို့အဖွဲ့လည်းလီစိတ်ကိုထွက်လာခဲ့ကြကဟိုက်ဖူးနဲ့သူ့လူတွေကလည်းစောင့်ကြည့်နေကြတယ်ဝ
ဝင်တဲ့အညောင်ဆောင်လာတဲ့ဟီဆာမီကိုဟိုက်ဖူတို့ကတတိထားမိသွားပြီးလီစိတ်ကရဲတွေစီကိုအာရာတာရဲ့ပုံတူကိုပို့လိုက်တယ်။ဟီဆာမီတို့လည်းအဝတ်လဲလိုက်ကလီစိတ်ရဲ့ခန်းမထဲကိုဝင်လိုက်တော့ကင်မရာကနေရှာတိသွားခဲ့ပြီးလီစိတ်ရဲ့ TV တွေပေါ်မှာစစ်တုရင်ပုံစံလီစိတ်ရဲ့မြေပုံပေါ်လာခဲ့တယ်။စစ်တုရင်ပုံစံပဲ fight ကတော့အရင်တိုင်းပဲ။အေးလီစိတ်ကိုစစ်တုရင်ခုံလိုမျိုးကစားချင်နေတာ။ဂိမ်းကိုနိုင်ခဲ့ရင်ဘုံရဲ့ဒီနေရာကိုပြပြလိုက်မယ်။အရာတာကတော့ကစားခွက်ကိုစိတ်ကူးနဲ့ပုံဖော်လိုက်ပြီးဘုံရှိမဲ့နေရာကိုရှာတွေ့သွားခဲ့ကနှစ်ယောက်သာလူခွဲပြီးလက်ရှာခဲ့ကြတယ်။ကဲပွဲကစပြီနော်ကောင်လေးတို့ပြေးလိုက်စမ်းပျော်ရဲနဲ့ဟိုင်ဖူးကပြုံးနေခဲ့တယ်။အဆုံးထိတချို့ပြီးခဲ့ကြလို့တကယ်ချင်းတို့အားလုံးကအထူးပဲချီးကျူးတင်ရှိပါတယ်။